ပဲမင်္ဂလာပါ။အာမြောက်မြတ်ဆော့တော်သူတွေအချိန်မီလာပေးတဲ့အတွက်ကြောင့်ကျေးဇူးတင်ပါတယ်လို့ကျွန်မဒီကနေ့ကတော့ Bible study ကိုမတွားခင်မှာချီးမွမ်းခြင်းအားလုံးအတွက်နော်ချီးမွမ်းခြင်းကဏ္ဍတစ်ခုနည်းနည်းလေးပေါ့နော်ကျွန်မတို့ဒီဖခင်เจ้าမှာပေါ့နော်ဖခင်သခင်တယိုးချင်းစီအပေါ်မှာပြုတ်တဲ့မှုအတွက်ကျေးဇူးတော်ချီးမွမ်းခြင်းနဲ့ဒီ2024ဆရာစီကနေတစ်ဆင့် new dimension နော်ဝိညာဉ်နဲ့ပဲမှာအစ်စ်နေရတဲ့နှစ်ဆိုပြီးတော့ဘုရားတန်ရှင်တော်ဝိညာဉ်တော်ဖွင့်ပြတဲ့အတိုင်းပဲကျွန်တော်တို့အယောက်ချင်းစီတိုင်းရဲ့အသက်တာမှာเนาะကိုဟာကိုတတိထားမိခြင်းလဲတတိထားမိမယ်မထားမိရင်လဲမထားမိဘူးဖြစ်နိုင်တယ်ဒါမဲ့လို့ပြန်စဉ်းစားကြည့်ကိုအသက်တာရဲ့မှာလဲကိုမသိတဲ့အချိန်မှာပြောင်းလဲခြင်းတွေရှိနေတာတွေ့ရကျွန်မအနေနဲ့ဆိုရင်တချို့ကျွန်မနဲ့သိတဲ့လူကျွန်မတတိထားမိတဲ့လူတွေလေတကယ် new dimension ထဲမှာတွားချီလန်းလန်းနေတယ်ချီလာရန်ကျင်းနေတယ်ဆိုတော့ကိုတွေးရှိရတယ်။တချို့တည်းအတွက်ကတော့အရန်ကိုဟောဗာလဲချီလန်းကျင်းနေပြီရောက်နေပြီ။တချို့လူတွေအတွက်ကကြတော့နှစ်ကုန်ဖို့အတွက်လူသေးတယ်ဆိုတော့အဲ့ဒီတွင်မှာဘုရားသခင်ကဒီဖွင့်ပြခြင်းအပေါ်မှာကျွန်တော်ကျမတယောက်ချင်းစီအတိုင်းအတွက်ဟောလေတန်ရှင်တော်ဝိညာဉ်တော်အဖြစ်ကျွန်တော်ရဲ့အသက်တာမှာပြည့်စုံစေမယ်ဖြစ်တဲ့အတွက်တန်ရှင်တော်ဝိညာဉ်တော်ရဲ့ဒီအသင်းတော်မှာနော်အပတ်စဉ်တိုင်းနော်သူရဲ့နေရာယူနေရာပြည့်ယူခြင်းအပြင်ကျွန်တော်ကျမတို့ရဲ့အတ္တမှာပြောင်းလဲခြင်းဖြစ်စေတဲ့အရာအတွက်တန်ရှင်သောဝိညာဉ်တော်ဖရာကိုအရင်ကုန်ပြုတ်ခြင်းပါတယ်အဲ့ဒါကြောင့်မို့လို့အားလုံးပဲတန်ရှင်သောမင်္ဂလာပါတန်ရှင်သောဝိညာဉ်တော်ဖရာဆိုပြီးတော့၃ခါเนาะဝိညာဉ်တော်အပေါ်မှာကျေးဇူးတင်ပြီးတော့ကြိုဆိုရအောင်လို့ Okay အားလုံးပဲเนาะ1 2 3မင်္ဂလာပါတန်ရှင်သောဝိညာဉ်တော်မင်္ဂလာပါတန်ရှင်သောဝိညာဉ်တော်မင်္ဂလာပါတရှင်တော်ဝိညာဉ်တော်မင်္ဂလာပါတရှင်တော်ဝိညာဉ်တော်ဒီနေ့မှလည်းဒီမှာအတူပါရှိပြီးတော့ဒီမှာလာရောက်တဲ့သူတယောက်ချင်းစင်တိုင်းကိုရှင်းရှင်းလင်းလင်းသဘောပေါက်တဲ့ခွင့်ပေးမိဖြစ်တဲ့တကြောင်ယေရှုတင်တယ်လို့နော်ပရဒီဒီကနေ့ကျွန်မအတွက်တတိခံစရာအခုနလေဟိုဘာပဲပြောပြောကျွန်မတက်တာမှလေဒီစင်ပေါ်မှာတော့ရပ်ပြီးတော့ပြောတယ်ကြာလဲကြာပြီးနှစ်နဲ့ချီပြီဒါပေမဲ့လို့ကျွန်မအရင်တော့အကြောင်းဆရာမလုပ်ခဲ့ဘူးပြင်မဲ့ဒီစင်ပေါ်နဲ့ဘာမှမဆိုင်ဘူးနော်စင်ပေါ်ရောက်ရင်လည်းအော်ကျောင်းမှာကြတော့တပည့်တွေလည်းဟေးဟိုတယောက်ဟိုတယောက်အကုန်မင်းနဲ့ဒီမှာကြတော့လေတစ်ခါတလေဘသူဒီထိုင်မှတော့မသိဘူးအဲ့လောက်ထိနော်အဲ့လောက်ထိဒီနေ့စင်ပေါ်ကရှိန်ကြီးတယ်ဒါပေမဲ့လို့ဒီနေ့ဒီအချိန်မှာကျွန်မအထူးသဖြင့်ကျွန်မရဲ့ Bible study လေးမှာဆိုဆရာနာမည်ကြီးတဲ့လူတွေဆရာမနာမည်ကြီးတဲ့လူတွေလာရစ်ချင်းကြမှာကျမ Bible study မြေရလို့အမြဲတမ်းမဟုတ်ပါဘူးအတော်တော်များများမှာကြားတယ်အဲ့ဆိုကျမစိတ်ညစ်တာပေါ့နော်ဒီတစ်ခါဆိုချက်ပေါ့ဆိုဆရာ Bible study မရှိခိုင်းနဲ့လို့ပြောတာကိုဆရာကိုလေဆရာကတော့လောက်တာသူကရှိခိုင်းမယ်တဲ့ချင်းလို့လေနှစ်ယောက်နားလဲဆိုအနေပြောကြလေအဲ့ဆိုကျမတို့တော်တော်စိတ်ညစ်တယ်ပြင်ဆင်လိုက်တလောက်တော့ပြင်ဆင်တယ်ဟောမဆရာမဒီနေ့မှာကျမထိုင်နေတော့သူထင်မှာဟောလေဖွင့်ပြချက်ရတာနေမှာပေါ့ကျမကိုသူတောင်းခံတယ်ခေါ်သွားရခေါ်သွားတဲ့ချိန်မှာသူတို့ဆူတောင်းနေတော့ကျမကိုလေဝိုင်းဆူတောင်းပေးလာဝိုင်းဆူတောင်းပေးရင်လည်းကျမလေကိုကိုကိုမင်းနဲ့အိုးလူငါငါကောင်းတယ်မှာတော့တန်ရှင်းတော့ဝိုင်းနေတော့မဆားတယ်ဆိုပေမဲ့တစ်ချိန်လုံးဟောပေမဲ့ငါစီအနေထွက်တယ်ငါဟိုလေကိုကိုကိုပဲဘဟုပြုတ်တယ်ဆိုတာဒီနေ့မှာရှင်းရှင်းလင်းလင်းသဘောပေါက်ပြီးတော့အာကိုဟာကိုလေအယံကြီးချင်းနဲ့အဲ့တချိန်လုံးကြီးနေတာလွတ်မြောက်ချင်းရတယ်ဒီကနေ့ကတော့ဖရာသခင်ကိုကျေးဇူးအများကြီးတင်ပါတယ်ကျွန်မလွတ်မြောက်တဲ့နေ့ဖြစ်ပါတယ်လို့အယောက်စီတိုင်းလဲလွတ်မြောက်မယ်လို့ကျွန်မယုံကြည်ပါတယ်လို့ကျွန်မဒီကနေ့ Bible study အတွက်ရွေးချယ်ထားတဲ့ခေါင်းစဉ်ဟာညရန်တို့၌ကိုရောကိုစင်ချင်လက်နေတော့ခါညရန်ဆိုတာဟောဘာလဲโอ้แค่แค่เฉยเนาะดีก็จําไปเห็นเปียงตะมิสาลาน63ไง5กันนี่6เนาะอะห่าอุตุๆพะยะเอาไอ้ห่าปอมากูรอกูอ้อมเมยอยู่ญาญันโดนไหนกูรอกูสินชินเล่นนี่ตัวอะคาสีอู้กูละกาวสู่ดออะตากูละกาวซ้าอยู่วาตะเกะดูอะจโนอี้วิ่งหินดีวาอยู่ชวนลานโดนกันเนี่ยจโนอี้นุ๊กดีกูรอกูชิมวันบามิเอออะลอดาตูเบเฉยมาสัดสู่ได้ซาลันเลยสรตุตาอาบัชลุมก็นี่พี่รอตุกูนั้นหลุผู้ด้วยเนาะตูอะตุตาเนี่ย
ဟိုဂျန်ကိုတင်းချောင်တဲ့ယူရတော်ထဲမှာเนาะဆစ်ချောင်ခုချိန်ကာလအတိုင်းပဲပေါ့เนาะဆစ်ချောင်တဲ့အနေချိန်မှာသူကဆတ်ဆိုတဲ့စာလံဖြစ်တယ်ဒါဒီဟိုဆစ်ချောင်ပြီးတော့ခက်ခဲတယ်เนาะသူ့အသက်အတွက်ပင်လင်ဆိုးရိမ်နေအချိန်မှာသူကဖရာသခင်ကောင်းမြတ်တယ်ဆိုပြီးတော့ချင်းဝနိုင်တယ်ဆိုတော့ကိုဒီနှုတ်ကပတ်တော်ထဲမှာတွေ့ရတယ်ဒီဟာကျတော့ဒီချမ်းပတ်ချမ်းမဟုတ်လေစကားပြောတာတစ်နှစ်လောက်တော့ရှိပြီဘာဖြစ်လို့ဒီဟာခဏခဏကောင်းထဲမှာရောက်တာလဲပေါ့နော်အကိုကိုကိုစဉ်းစားပြတော့ငါလေဒီဒီဟာတခဏခဏလာတာငါတက်တာမှလဲငါကိုတက်တာမှပြည့်စုံတာမဟုတ်ဘူးဘာလို့လဲအစဉ်ချင်းချင်းတော့ကျမလူအလုပ်ဖြစ်တာပေါ့နော်ကျမအတက်တာမှဆိုလို့ရှိရင်ကေတင်ချင်းစိတ်ချမှုတော့ရတယ်ဒါပြင်မဲ့လို့နော်ညှိတွားချင်းများသလားချိန်မှန်ချင်းများသလားကိုရဲ့နော်ကိုရနေတတူဝါဖြတ်တန့်ခဲ့ပြီးတဲ့ချိန်မှာညနေဒီခက်ခဲတဲ့နေရာတော့မပြောဘူးเนาะဥပမာဒီစင်ကာပူပဲเนาะအဲ့ရဝင်တဲ့ခါမှာเนาะအဲ့ရပေါ်မှာကိုဘာတွေစဉ်းစားရလဲတနေ့တလုံးကြုံတွေ့တဲ့အရာတွေအကောင်းနေရောရှိတယ်အဆိုးတွေရောရှိတယ်เนาะအဲ့ဓာတွေကိုဆင်ခြင်တဲ့ခါမှာကိုဟိုကိုအထက်ထက်ကနေပြီးတော့ဖရားရဲ့ကျေးဇူးတော်ကိုချီးမွမ်းနိုင်သလားတိုးချင်းကိုဟာကိုစဉ်းစားကြည့်အောင်ချီးမွမ်းနိုင်တာထက်ကိုကြုံရတဲ့အရာအဖြစ်နော်ညှိတွားတဲ့အချိန်မကြင်မနက်ဖြစ်တဲ့အချိန်မအိတ်နိုင်ဘဲနဲ့ဟိုဖက်လိမ့်နိုင်ဒီဖက်လိမ့်လိုက်အချိန်တွေမြောက်များစွာရှိတယ်အဲ့ဒါရဲ့အဲ့ဒါကြတော့ဖရားရဲ့နော်အလူတော်နဲ့ကိုက်ညီတဲ့အရာမဟုတ်ဘူးနော်ဥမာနေနဲ့ဆိုရင်ကိုတဏိတာကြုံတဲ့ခါမှာနော်အဲကိုရဲ့အပြောအဆူအပြုအမူနော်အဲ့ဒါအဖြစ်ဒူတပါအဲ့အတွက်ထိမိ၍တိဆောက်စေဆရာမဟုတ်ဘဲနဲ့နော်ထိမိ၍လေကြဆရာဖြစ်တဲ့စကားတွေနာကျင်စေတဲ့စကားတွေပြောမှမိတဲ့အချိန်ကြီးရှိတယ်။အဲ့ချိန်ကျတော့ညမှာပြန်စဉ်းစား"အိုးငါနေ့ငါဒီနေ့ဘာဟုတ်ဘာဖြစ်လို့တို့ဒီလိုပြောမိတာပါလဲ"ဆိုပြီးတော့နောင်တရတယ်။ဒါမဲ့စကားဆိုတာ proof ဆိုပြီးတော့ပြောပြီးပြန်ရုပ်သိမ်းလို့မရတော့"အိုးမှားသွားတယ်"ဆိုပြီးတော့ကိုယ့်ကိုရုပ်သိမ်းတယ်ပြောပြီးသားပြောပြီးသားလေအဲဆောင်မို့လို့ဟိုကိုယ့်ရဲ့ပြောစကားအဖြစ်အပြုတ်မှုချမ်းအဖြစ်လဲသူတပါအတွက်နော်โอ้ခက်ခဲမှုကြုံတဲ့ခါမှာကိုကနောင်တရပြီးတော့ပြန်ရယူလို့လည်းမရဘူးအဲ့ဒါနဲ့လေကိုကကိုဗာလဲချင်းအောင်မိတဲ့အချင်းရှိတယ်เนาะနောက်ပြီးတော့သူတပားရဲ့เนาะအပြုတ်မှုအပြိုးအဆူเนาะအဲ့ဒါဒီကြောင့်လေကိုကစိတ်ဆင်းရဲတဲ့အချင်းရှိတယ်ဥပမာเนาะကိုရဲ့နနေ့တတူကအလုံလုံတဲ့အချင်းမှာဖြစ်ဖြစ်အိမ်မှာအိမ်မှာအလုတ်လုတ်တယ်လို့အိမ်မှာလုတ်လုတ်တယ်ဆိုတော့ကိုယ့်ရဲ့အိမ်ရှင်မအလုတ်ဖြစ်ဖြစ်ပဲဘယ်မှာလုတ်လုတ်ကိုကကြုံနေရတူတယောက်ထဲနေလို့ရတာမဟုတ်ဘူးနော်သူတပားနဲ့ဆက်သွယ်ရတာဖြစ်တယ်အဲ့ချိန်မှာကိုကလေဩသူကငါ့ကိုအလူပြောတယ်အဲသူကငါ့ကိုဒီလိုပြောတယ်ဆိုတော့နာကျင်နေတဲ့အချိန်ကြီးရှိတတ်တယ်အဲ့ဒါကိုလေပြန်ဆင်ချင်တာလေအာမလို့အပ်နေဆင်ချင်ဒေါ်တာတွေထထွက်နေတယ်အဲ့လိုမျိုးအချိန်ကြီးလေရှိတတ်တယ်နောက်တစ်ခါတလေကြတော့ဟိုးဒါဒီမရှိဘူးဆိုရင်လေဟိုးအတိတ်ကကိုမချင်မနဲ့ဖြစ်ခဲ့တာဒီအဲ့ဒါဒီကိုပြန်ပြီးတော့ဆင်ချင်ပြတော့ငွားနော်ဆိုတဲ့ဟာဒီနော်အာမျိုးတွေရှိတတ်တယ်နောက်တခါတလေမှကြတော့တဏီကုံကိုရဲ့အဖြစ်ပြက်ကိုကြည့်ပြတော့ဟေးငါလှုပ်လိုက်တာနော်ငါတော်လိုက်တာငါအဲ့လိုစိတ်ဒီဝင်ပြီးတော့နော်အဲ့ရပေါ်မှာမအိတ်နိုင်မင်းနဲ့လှူးလိမ်ပြီးတော့ဖရားတရားကိုချင်းစိုးတော့ချင်းဝန်ချင်းမရှိပဲနဲ့လူလိမ့်ပြီးတော့အဲ့ဒါလေးဆင်ချင်မိတဲ့အချိန်ကြီးရှိတတ်တယ်เนาะအဲ့ဒါမျိုးကြီးရှိတတ်တယ်ဒါမဲ့ဒါဝိကကျတော့ခက်ခဲတဲ့အချိန်မှာပင်လေဖရားရဲ့ကောင်းမြတ်ခြင်းကိုဆင်ချင်နိုင်တယ်ဆိုတော့ကိုတိရှိရတယ်เนาะအဲ့မှာကျွန်မကိုကျွန်မဒီချမ်းပိုက်ကိုကြည့်ပြီးတော့ကျွန်မကိုကျွန်မအဲ့လိုမျိုးမဖြစ်နိုင်ဘူးဆိုတော့ဒီနှုတ်ကပတ်စကားခဏခဏပြောဖွင့်ပြပြမယ်ကျွန်မဘိုင်ဘယ်စာမြင်မှာပြောရဲဘူးကိုအတ္တတာမှာမပြည့်စုံဘူးဆိုပြတော့ခံယူခဲ့တယ်အဲ့ချိန်မှာအေဖက်တစ်20အဲ့ဒါကိုဖတ်ရအောင်ထူတကိုတော့ကခရစ်တော်ကိုသေးချင်းမှထမြောက်စေတော်မူ၍ခရစ်တော်၌ပြုပြင်တော်မဟာတကိုတော်အရှင်ကဲ့သို့ဖြစ်ဒီမှာဖတ်ရင်တော့နည်းနည်းသိပ်ရှင်းဖို့လိုထင်ရတယ်ဒါမဲ့အရှိတ်ပိုင်းကိုချိန်လိုက်ရင်ရှင်ပေါလုကနေပြီးတော့ယုံကြည်သူတွေမှာเนาะဗာလဲဖရားရဲ့ယုံကြည်သူဒီဟိုဖရားရဲ့တကောတော့ဘလောက်ကြီးတယ်လဲဆိုတာကိုသိစေချင်လို့ဆုယုံကြည်သူတွေအတွက်ဆုတောင်းပေးတဲ့ဟာအဖို့ပိုင်းမှာပါတယ်အဲ့ဒီဟိုသူသိစေချင်တဲ့တကောတော့ခရစ်တော်ကိုเนาะတဘာဝလွန်သိချင်းကနေရှင်ပြန်ထမြောက်တဲ့เนาะတကောတော့အဲ့တကောတဲ့เนาะကျွန်တော်ကျမတို့ဟာနေ့ရဲ့စင်တိုင်းကျွန်တော်ကျမတို့ရဲ့အသက်တာကိုဖရားသခင်ကနော်ပြုတ်ပြင်ပေးတယ်ဆိုတော့ကိုကျွန်မတွေ့တဲ့အခါမှာအေးဟုတ်သားပဲ
ငါမပြေဆုံးဘူးငါဒီဟာကိုမလုံနိုင်ပြင်မဲ့လို့လို့တော့တန်ရှင်တော်ဒီရှင်ပြန်ထမြောက်ခြင်းတကူအားထဖြင့်ငါကိုကိုကိုစဉ်းစားတယ်လေအတ္တတာကိုစဉ်းစားတယ်။အိုးအရင်တော့ခဏခဏညီထွားတယ်အခုညီသွားတာနဲလာပြီးအာနောက်တစ်ခါတလေကျေးဇူးတော်ချင်းဝမ်ဖို့လဲဆရာသမားတရားဟောချက်ဒီနားထောင်ပြီးတော့အင်းငါချစ်စုတော့ချင်းဝမ်ရမယ်ဆိုရင်အာဖယားတခင်တန်ရှင်တော်ဝင်တော့မာစတာတော့မော်ဒီညက်တီချင်မလို့ချင်းမို့ဆိုတော့ဆူတောင်းတဲ့ခါမှာကိုယ့်ရဲ့အတ္တတဲမှာချင်းဝမ်ချင်းကများလာတယ်အဲ့မှာတဖြည်းဖြည်းနဲ့ကိုယ့်ရဲ့အဟောင်းတွေကိုဆွလွတ်နိုင်တယ်ဆိုတော့ကိုယ့်တိုင်အတ္တတဲမှာတွေ့တဲ့ခါမှာအာဒီနေ့ဒီအချိန်မှာရဲရဲဝုန်းဝုန်းနဲ့ဒီအကြောင်းအရာတွေကိုအာပြောရတာဖြစ်ပါတယ်လို့အဲပရမအဆုံးဒီစာလံကိုရေးတဲ့ဒါဝိရဲ့အကြောင်းနည်းနည်းဟိုအချိန်ကိုငဲ့ချင်အဖြစ်တချို့တွေမဖတ်တော့ဘူးเนาะအဲကျွန်ပိုင်နဲ့ပဲပြောဒါဝိဟာဆိုရင်သူ့ရဲ့အတိတ်ကိုစဉ်းစားတဲ့အခါမှာเนาะသူကဘယင်ဖြစ်နေပြီအာတားရဲ့နန်းလူချင်းခံတဲ့ယုဒတော်ထဲမှာဒီဟာတွေကိုစဉ်ချင်းစဉ်းစားတဲ့အချိန်ကဘယင်ဖြစ်နေပြီเนาะအဲသူ့ရဲ့အတိတ်မှာဆိုလို့ရှိရင်သူ့အဖေရဲ့နော်မိချင်းကိုခံနေဆိုတဲ့ဟာကိုပြန်မိချင်းကိုခံနေဒါပေမဲ့ဒါဝိရဲ့စိတ်ဓာတ်ပေါ့နော်ဒါပေမဲ့လို့သူ့ရဲ့အဖေကိုသူကစိတ်နာခြင်းမရှိဘူးနော်အာသူ့ရဲ့အဖေကမိတယ်ဆိုတော့ဘယ်ချင်းမှာမိတာလဲဆိုရင်ရှောလို့ရှင်မရင်ကိုဖရာသခင်ကဗာလဲမကြိုက်တော့သူ့ရဲ့စကားနားမထောင်လို့မကြိုက်တော့ခဲမှာဒါဝိကိုဘိတ်သိမ့်ဖို့အတွက်ဖြစ်လာတယ်အဲ့ချိန်မှာသူကဟိုရှမွေလာနေပြီးတော့သူ့ရဲ့အဖေအဲသူတို့အင်ကိုရေရှဲရဲ့အင်ကိုလာတယ်လာတဲ့ခါမှာသူ့သားသမီးတွေအဲသူ့သားတွေဘသူတွေဘသူတွေရှိတယ်အဲသူကပြောပြတယ်လေသူ့အဖေကတော့သူ့သားအကြီးကြီးပေါ့နော်အဲသူလူအနေနဲ့မြင်တဲ့ခါမှာအော်ဒါထိုက်တန်တယ်လို့ပြောတဲ့လေတွေကိုပွဲထုတ်တယ်ဒါမဲ့အဲအဲဘာလဲရှမွေလာမကျေနပ်ဘူးအာတစ်မသားမရှိတော့ဘူးလားလို့မေးလိုက်တယ်မေးလိုက်တဲ့ခါမှာသူကဘလို့ဖြေလိုက်ဆိုရင်တော်ထဲမှာသူထိန်ထားသူထိန်တယ်ตางี่กองนี่ชื่อเด้ตัวอภัยกูน่ะตู้สิ่งไม่ตื่นบุดาใบแม้โลดาวะอ่ะตู้ผิดพอโหใส่หน่าชิไม่ชิบุตู้กูตั้งไข่เด้ตั้งทิ้งไข่เด้ตออจีดิจ่ารอเนี่ยไปเด้ไอ้โหลမျိုးใส่หน่าจีเด้ใส่ดิไม่ชิบุสอรากูตื้อชิยะได้อะติตมะ16 17มาชื่อเด้จมดิไตแม้ပြောแม้เนาะบาผิดโหลละสะฉิ่งบ่ล่ะว่าสุโหลนอกปรตัวดาวะอ่ะสุโหลชิเนาะအမားလုံးလူဆိုတာအမားလုံးမိတတ်တဲ့လူတွေကြီးပဲငါဘာပဲဘယ်တခါမှမမဘူးဆိုတဲ့လူတယောက်မှမရှိဘူး तू အမားလုံးမိတဲ့ခါမှာဖရာသခင်ဆင်းမှာ तू မားပါတယ်ဆိုဝန်ခံရတယ်နော်အရှိအရှိအတိုင်းဖရာသခင်ဆင်းမှာဝန်ခံတယ်ဝန်ခံတဲ့ခါမှာဖရာသခင်ရဲ့ခွလွချင်းကိုခံစားတယ်ဆိုတဲ့ဟာကိုလေသူ့ကိုသူပြန်ပြီးတော့တိလာတယ်နော်ခံစားလာတယ်အဲ့အဲ့ဘက်မှာရှိလဲဆိုတော့ဒီချမ်ပိုက်တော့မဖတ်တော့ဘူးเนาะဆာလာ51အငယ်30စနစ်မှာเนาะသူကဒါဝိရဲ့အသက်တာထဲမှာဆိုလို့ရှင်သူပြောဖရာသခင်စိတ်တော်နဲ့တွေ့တဲ့လူဖြစ်ပြင်မဲ့လို့သူ့မှာဘာဖြစ်လဲဆိုတော့အဲဘာလဲဥရိယရဲ့မယားဘာတရှိဘာเนาะအဲ့ဒါကိုပြမမိတယ်ပြမမိတဲ့ခါမှာသူကအယံနောင်တရပြီးတော့ဖရာသခင်စီမှာသူ့အမားကိုဝန်ချလိုက်တယ်ဝန်ချလိုက်ပြီးတော့သူဘလို့ဝန်ချလိုက်ဆိုတော့သူ့မှာမစင်ကြဲတဲ့နှလုံးကိုပေးပါတဲ့ဘုရားသခင်စင်ကြဲတဲ့နှလုံးကိုပေးပါနောက်ပြီးတော့ကျွန်တော်ကိုအထံတော်ကနေနှင်းမထုတ်ပါနဲ့ပြီးရင်တန်ရှင်တော်ဝိညာဉ်တော်ကိုရုပ်သိမ်းမမမမနဲ့တဲ့အထူးသဖြင့်ကဲတင်ချင်းနဲ့ရှင်တဲ့ဝမ်းမြောက်ခြင်းကိုပေးတန်ပြန်ပြောတော့ပေးသနာတော်မူပါတဲ့သူ့ရဲ့ဆုတောင်းအဲသူ့ကိုသူစက္ကတဲ့အတ္တသာကြည့်ကြည့်လိုက်သူ့ကိုသူဘယ်လိုဆိုတာခေါင်းခေါင်းသိတယ်စင်ကြဲတဲ့နှလုံးသားလိုအပ်တယ်နောက်တန်ရှင်တော်ဝိညာဉ်တော်ရဲ့မဆာမလိုအပ်တယ်နော်အဲကေတင်ချင်းရှင်းနဲ့ရှင်းတဲ့ဝမ်းမြောက်ချင်းပြန်ပါလေရုပ်သိမ်းသွားမှာလဲစိုးရိမ်နေဆိုတော့ကိုယ်အတ္တမှာမှားလို့မိတယ်ဆိုရင်အဲ့အမှားကိုဖျားသခင်ရှင်မှာကိုယ့်ရဲ့အဖြစ်အဖြစ်တိုင်းတင်ပြပြတော့နော်ပေါ်ပြပြတော့ဖျားရဲ့ခွင့်လွှတ်ခြင်းကိုရယူဖို့လိုတယ်ဆိုတော့ကိုဒါဝိအတ္တသားနေသင်ခါစာရပါတယ်လို့နောက်တစ်ခါကြတော့သူ့ရဲ့ပစ္စုပန်မှာเนาะသူ့ရဲ့အဖြစ်ကကြတော့ဒါဝိဟာဆိုဒီကပါလဲဆိုဆာလံ109:3အာဒါဝိဟာဆိုလို့ရှင်เนาะသူ့ရဲ့เนาะအာခံစားချက်အလုံးကိုเนาะလူတွေရှင်မှာငါ့ကိုဒီလိုပြောတယ်လူတယောက်ကငါ့ကိုဒီလိုလုပ်တယ်အတင်းမတုတ်ဘူးเนาะလူများရှင်မှာမပြောလူရှင်မှာမပြောဘူးဖယားရှင်မှာတိုက်အပြောတယ်ကိုယ်တော်ဒီလိုဖြစ်တယ်ဒီလိုခံစားပါတယ်ဆိုပြီးတော့ဖယားရှင်မှာတိုက်အပြောတယ်ပြောပြီးတော့ကျမတို့လူတွေလိုပဲပေါ့နော်သူလည်းလူသားဆိုတော့လေဘလောက်ပဲပြေဆုံးပြေဆုံးပြောပြတော့သူတို့ကျွန်တော်
့ဗာလဲကျွန်တော်ခံရတယ်လို့ပဲသူတို့လည်းခံပါစေဆိုပြောပြောမိတယ်လေအဲဒါပေမဲ့ပြောချင်တာသူကဖျားနေဆိုတော့ပြဿနာမရှိဘူးကျွန်တော်ကျမတို့ကကျတော့ပါပြဿနာလဲဆိုကိုခံစားချက်ဒီတယောက်လေးငါဝင်လို့ပြောတယ်နော်ဒီလူဒီလူလုတ်တယ်မချင်တဲ့ချက်တွေပြောပြတယ်လေပြောပြမှာဟေးအဲ့တယောက်ကိုပြန်ပြောလို့ရတော့ငါတော့ဆိုကိုကကိုမလွတ်လပ်တော့ဘူးအော်ငါစကားတော့နော်သူများအတွက်တိဆောက်เสียလဲမဖြစ်ဘူးကိုဟာကိုလည်းပြန်ချင်အောင်လဲဆိုတော့ကိုအတ္တမှာတွေ့ရတယ်အဲကြောင့်ဒါဝိလိုပဲကိုမခံစားချက်ရှိရင်လူတွေစီမမပြောနဲ့အနှစ်မတုတ်နဲ့ဖျားစင်မတိုက်ရိုက်တင်ပြပါလို့ပြောချင်ပါတယ်လို့ကျွန်မရဲ့သင်ခန်းစာနော်ဆုံးမတာမဟုတ်ကျွန်မရဲ့သင်ခန်းစာပြီးတော့နောက်တစ်ခါပါလဲဆိုတော့အာဓမ္မယာတိဓမ္မယာဇဝင်39နော်အဲ့မှာကျတော့ဒါဝိယဖျားနဲ့ရင်းနှီးကြောဝင်မှုရှိတယ်ဖျားရဲ့အတန်တော်ကိုလည်းအာပါလဲနားလေတယ်နော်ဒါဓမ္မယာတိဓမ္မ38နဲ့အာတဲ့30စကူအဲ့နခုမဖတ်တော့ဘူးဒီဟာလေအဆိုအချိန်ကြည့်တဲ့ခါမှာလောက်မှာမဟုတ်ဘူးဆိုတော့တိတယ်အဆောင်လို့အဲဒါဝိယတော့ဟိုသူဣတရီလာမဟုတ်သူရဲ့အဖွဲ့ဒီသူရှိမှာအဲသူဘာလဲသူရဲ့လူတွေနဲ့ပေါ့နော်စစ်တိုက်ဖို့အတွက်သွားတဲ့ခါမှာနော်သူတို့ကဘာလဲဇိကလနော်ဇိကလမြို့ကိုအတူနေတဲ့တိကလမေကိုထားခဲ့ပြီးတော့ယောက်ျားတွေယောက်ျားတွေကြီးပဲစစ်ထွက်တယ်စစ်တိုက်ဖို့သွားတယ်သူတို့ main အမျိုးမယားတွေနဲ့ကလေးတွေကိုတော့ထားခဲ့တယ်မြို့ထဲမှာထားခဲ့တဲ့ချိန်မှာအာမလက်လူတွေကနေပြီးတော့ဒီမြို့ကိုတိုက်ပြီးတော့မြို့ကိုမီးရှို့တယ်နော်သားသမီးတွေအမယားတွေကိုတိမ့်လိုက်တယ်နော်အဲ့လိုလောက်တဲ့ခါမှာသူတို့အဲ့စစ်ထွက်တဲ့နေရာနဲ့ပြန်လာတဲ့အချိန်မှာအဲ့ဒါကိုတွေ့တဲ့ခါမှာသူ့ရဲ့လူတွေကသူ့ကိုအပြစ်တင်တယ်နော်ဒါဝိကိုတိုင်ကအယံညှို့ရတယ်သူ့ရဲ့အာဇနီးမယားသားသမီးတွေအကုန်ပါတော့သူ့ကိုတိုင်ညှို့ရတယ်ဒါပေမဲ့လို့သူ့ရဲ့ဖွဲ့သားတွေကသူ့ကိုကြောက်ခဲနဲ့ပြစ်ဖို့အတွက်လုပ်နေပြီသူ့ကိုပဲအပြစ်တင်နေတယ်နော်ဒါမဲ့လို့ဒါဝိကဒီအချိန်နေမှာနော်သူကအာဘာလဲဖယားကိုလည်းအပြစ်မတင်ဘူးသူ့လူတွေကိုလည်းဒီလိုငါ့ကိုမလုံနဲ့မပြောဘူးဘာပဲပြောလဲဆိုဖယားသခင်စီမှာဒီလူတွေကိုတဲ့ဒီအလုံးအင်းကြီးတွေကိုလိုက်မယ်ဆိုရင်မီးမလားဆိုပြောဘုရားသခင်စီမှာမေးတယ်ဘုရားသခင်ကပါပြောလဲဆိုရင်လိုက်ပါတဲ့ဆက်ဆက်မီးမယ်တဲ့အာသူတို့တိမ့်ပိုက်တယ်အာလုံးပြန်လဲပြီးတော့ရမယ်ဆိုပြောတဲ့အခါမှာသူဘုရားရဲ့စကားကိုလိုက်နာပြီးတော့သွားတဲ့အခါမှာဒီရှုံချုံမအာလုံးကိုပြန်လဲရရှိတယ်ဆိုတော့ကိုတွေ့ရှိရတယ်လို့အားကြောင့်မို့ဘုရားနဲ့ရင်းနှီးကြွဝင်မှုရှိတဲ့လူတွေကလောလောဆယ်ပြဿနာရှိတဲ့ခါမှာလဲဘလူနင်းနဲ့ဖြည့်ရှင်းရမလဲဆိုတော့ဖြည့်ရှင်းတဲ့နင်းကဘုရားသခင်ကဖွင့်ပြပါတယ်တတ်ရှင်တော်ဝိညာဉ်တော်အဖြစ်ဖွင့်ပြပါတယ်လို့เนาะဒါဝိရဲ့အသက်တာနေသင်ခန်းစာရလားအာနောက်ပြီးတော့သူကယေရှုတိတက်တယ်လို့ဖြစ်တယ်เนาะနှစ်ဓမ္မရာဇဝင်6:21ထဲမှာเนาะအာသူကယေရှုတိတက်တယ်ဆိုတော့သူကသူကြောင့်သားဘဝနေပြီးတော့ရှင်ဘရင်အဖြစ်ဘုရားသခင်ကချီးမြှောက်တဲ့လူဖြစ်တယ်။အဲ့ဒါဘဝကိုလေသူဘယ်တော့မှမမေ့ဘူး။အော်ငါသူကြောင့်သားဘဝနေရှင်ဘရင်ကချီးမြှောက်တဲ့လူကဘုရားဖြစ်တယ်။ငါရဲ့အရင်အမြစ်ဟာဘုရားဖြစ်တယ်ဆိုတော့အမြဲတမ်းတတိယတယ်။အကြောင်းမို့လို့နော်အဲဗာလဲပရိညင်တတာကိုနော်ဩပရိဒုအိမ်ကနေပြီးတော့တည်ဆောင်တဲ့ခါမှာသူကဗာလဲကောက်ခုံနေဘရင်ဘယင်ရဲ့အဝတ်တစားတွေကိုချုပ်ပြီးတော့နော်ရိုးရိုးလိုလိုကခုံပြီးတော့ချီးမွမ်းနေတာအဲ့ဒါကိုသူ့အမျိုးသမီးကတွေ့တဲ့ခါမှာသူရှက်တာပေါ့နော်ဘယင်သမီးဆိုတော့ဖယားကိုလည်းသူချီးမွမ်းရမယ်ဆိုတာလည်းသူမသိဘူးဆိုတော့လေအဲ့လောက်ကြီးချီးမွမ်းစရာမလိုဘူးလို့ဘယင်ရဲ့တိတ်ခါမရှိဘူးဆိုတော့သူ့အမျိုးသမီးကကြက်ရဲတယ်ဒါမဲ့လို့ဒါဝဲကငားတဲ့ကခုံမဲတဲ့ဒီဣတရီလာဒီရဲ့ရှင်ဘယင်အဖြစ်ခွဲခန့်ထားတဲ့เนาะဒီဖယားသခင်ကိုငါတစ်ထက်မကချီးမွမ်းမယ်ဆိုပြတော့ကိုเนาะဖယားသခင်ကိုချီးမွမ်းမယ်ဆိုပြတော့သူ့ရဲ့အရင်မြင်ဟာဖယားသခင်ဆိုတဲ့ဟာကိုဖော်ထုတ်တယ်ကိုသိရှိရတယ်เนาะသူကဘယင်เนาะဒါမဲ့လို့သူ့ရဲ့အရင်မဘာဆိုတာလဲဆိုတာကိုဖွင့်ပြရဲတာဖြစ်ပါတယ်လို့နောက်တစ်ခုကသူ့ရဲ့အနာကတ်အနာကတ်အတွက်လဲသူကဖယားသခင်ကိုလုံးဝဖယားသခင်နိုင်လုံးဝတောင်းဝန်ယူတယ်ဆိုတာကိုသိရှိရတယ်เนาะသူကသိတယ်ဓမ္မရာဇဝင်ပထမဆုံးစက်ခွန်45နှစ်46ထဲမှာပါပါလဲဆိုလို့ရှိရင်ဒါဝိနဲ့ကောလျက်နော်ကောလျက်ခဏစဣတရီလာလူမျိုးတွေကိုစိန်ခေါ်တဲ့အခါမှာအယံမြန်လာတော့မသိဘူးချင်မှာတော့ကိုစိန်ခေါ်တဲ့အခါမှာအဲကောလျက်ကိုဘယ်လိုပြော
တင်ရတဲ့ဓာလန်ကိတုံเนาะအဲ့ဒါဒီနဲ့ငှောဦးတဲ့ငါတို့ရဲ့ဖရာသခင်ရဲ့နာမတော်ကိုเนาะဗါလဲဗါလဲမချိမဲ့မြင်ပြုတ်တယ်ပေါ့เนาะဒါမဲ့လို့ငါတော့ငါကုကွယ်တဲ့ဖရာသခင်ရဲ့နာမနဲ့တင့်စီကိုလာတယ်တဲ့ဖရာသခင်ကျွန်တော်ကုကွယ်တဲ့ဖရာသခင်ကတင့်ကိုယနေ့ငါရဲ့လက်ထဲမှာအမယ်တင့်ရဲ့လက်ပြင်းကိုဟောဗါလဲဖြတ်ပြလိုက်မယ်တပ်တင့်ကိုတပ်မယ်တဲ့အာဆိုပြီးတော့ဘုရားသခင်ဣတရီလာအမျိုးတွေမှာဘုရားသခင်ရှိတယ်ဆိုတာကိုဒီကနေ့ဒီထက်နေချင်ရှားစေမယ်ဆိုတဲ့ဟာကိုသူကနော်သူ့ရဲ့ဘာလဲအနာကအတွက်လဲပေါ့နော်ဘုရားသခင်လုံးဝတာဝန်ယူတယ်ဆိုတာကိုပြောပြနေတာဖြစ်ပါတယ်လို့အားကြောင့်မလို့ဒါဝိရဲ့တက်တာမှာကြည့်ရင်သူကဘုရားသခင်နဲ့အရင်ရင်နေတယ်ဘုရားသခင်ကိုပဲလုံးလုံးခုလုံးကိုစားတဲ့အတွက်ကြောင့်မလို့သူကအတိတ်ပြဆိုပါအနာကအတွက်လုံးဝကိုနော်ဗာလဲယုံကြည်စိတ်ချမှုရှိတယ်ဆိုတာကိုတွေ့ရှိရတယ်။ဒါဆိုရင်ကျွန်တော်ကျမတို့ကတက်တာမှာရောနော်ဒါဝိရတော်ဒီလိုချီးမွမ်းနိုင်မလဲ။ကျွန်တော်ကျမတို့ကကြတော့ဘုရားသခင်ခက်ခဲမှုတွေတွေ့တဲ့ခါမှာဘုရားသခင်ကိုသူ့လိုချီးမွမ်းနိုင်ရလားနော်။ချီးမွမ်းနိုင်ရလားဆိုကိုကိုကိုစစ်ဆေးကြည့်အောင်။တကယ်တကယ်ဆိုရင်ကျွန်တော်ကျမတို့ဆိုရင်ခုနကကျမပြောတဲ့အတိုင်းပဲကိုမှဖြစ်တဲ့အရာတွေနော်နေ့လေကိုမအလုံးမအားတဲ့ချိန်တွေပါဒီမှာတော့ဘာမှမစဉ်းစားပေမဲ့အဲ့ရပေါ်ရောက်မယ်ပြန်စင်းချင်တဲ့ဖိုးပေါ်လက်တင်။အော်ငါဒီနေ့ဒီနေ့ဒီနေ့ဆိုပြတော့ညှိတွားချင်းတွေကတောက်လျှောက်လာနေပြီလေ။အဲ့လိုမျိုးဒါမှမဟုတ်ဒါဝိဒ်လို့ကျွန်တော်ကျမတို့ချီးမွမ်းတတ်ဖို့အတွက်နော်။ဒီဒါဝိဒ်ကနေပြီးတော့သူ့ရဲ့အသက်တာကနေပြီးတော့ဖွင့်ပြပါတယ်လို့ဒီကနေ့ပြောချင်တယ်။ကျမရဲ့အသက်တာထဲမှာဆိုရင်ဒီဟာကိုဖတ်မိတိုင်းကိုကိုကိုနော်ငါမလုံနိုင်ဘူးဆိုတဲ့အနေပြီးတော့လွတ်မြောက်နိုင်ဖို့ခုနပြောသလိုခရစ်တော်ကိုတဘာဝလွန်ရှင်ပြန်ထမြောက်စေတဲ့เนาะဝိညာဉ်တော်တကောအဖြစ်တနေ့ထက်တနေ့ကျမကိုပြုတ်ပြင်ပြောင်းလဲစေတယ်ဆိုတော့ယုံကြည်စိတ်ချမှုနဲ့ဒီကနေ့စိတ်ချမှုအဖြစ်နဲ့ပြောနိုင်ခြင်းဖြစ်ပါတယ်လို့ကျမရဲ့နေ့စဉ်အဲ့ဒါနဲ့ဆက်ဆက်ပြီးတော့ကျမရဲ့နေ့စဉ်တက်တာမှာအခုနဟိုအရာပေါ်မှာစဉ်းစားတဲ့အရာဒီနဲ့လွတ်မြောက်သွားအောင်ဘုရားသခင်ကဗါလဲကျမကိုတတ်တတ်နော်ဖွင့်ပြတဲ့ကျမ်းပိုက်လေးတွေရှိပါတယ်လို့အဲ့ဒါတွေဖတ်ပြချင်ပါတယ်လို့နော်ပြောပြချင်တာဖတ်ပြလို့တော့မရတော့ဗါလဲကျွန်တော်ကျမတို့အသက်တာမှာနော်ရှင်ယောဟန်14 16ထဲမှာကျွန်တော်ကျမတို့အသက်တာထဲမှာနော်တန့်ရှင်းတော်ဝိညာဉ်တော်ဟာကျွန်တော်ကျမတို့နဲ့အတူအစင်အမဲရှိတယ်နော်ကျွန်တော်ကျမတို့မသိတဲ့အရာတွေကိုဖွင့်ပြတယ်ကျွန်တော်ကျမတို့မတတ်နိုင်တဲ့အရာတွေကိုမစားပေးမယ်တန့်ရှင်းတော်ဝိညာဉ်တော်အခုကျမဒီမှာရပ်ပြင်မယ်လို့တန့်ရှင်းတော်ဝိညာဉ်ကကျမနာမှာရှိနေတယ်ကျမကိုသွန်သင်ပေးနေတယ်ဘာပြောမလဲအကုန်ဒီပတ်သက်တဲ့နေဘာရစီထွက်စေလဲသူကနေပြီးတော့စီထွက်စေတာဖြစ်တယ်နောက်ပြီးတော့ဒီကျွန်တော်ကျမတို့ယုံကြည်သူတွေဟာဆိုလို့ရှိရင်နော်ဖယားသခင်နဲ့ပြောကျွန်တော်တို့မတို့ရဲ့ပတ်ပတ်လည်မှာကျွန်တော်တို့မတို့ကဲလှုပ်ပေါ်အတွက်အကောင်းကင်သမန်တွေကိုတတ်ချထားတယ်နော်ဘလောက်လုံချုံလဲနော်ကိုကတရှိနောဝိငင်တော်နဲ့အတူတူတယောက်တည်းမဟုတ်ဘူးနော်အပြင်ကိုပတ်ပတ်လည်မှာကိုကဲလှုပ်မဲ့အကောင်းကင်သမန်တွေကိုတတ်ချထားတယ်နောက်ပြီးတော့ဒီကျွန်တော်တို့မတို့ရဲ့ခန္ဓာကိုယ်ဟာနော်တန့်ရှင်တော်ဝိညာဉ်တော်ကျင်းဝတ်တဲ့ဗိမာန်ဖြစ်တယ်နော်။ဘာဖြစ်လို့ဒီလိုဖြစ်တာပြောနိုင်တယ်လဲဆိုတော့သခင်ယေရှုခရစ်တော်ကိုကျွန်တော်ကျမရဲ့ဘာလဲကေတင်ရှင်ဖြစ်ပါတယ်ဆိုပြီးတော့ကျမတို့ဝန်ခံတဲ့ခါမှာသူကနေပြီးတော့သူရဲ့လှုပ်ဆောင်ချက်တွေအတွက်ကျွန်တော်ကျမတို့ဝန်ခံတဲ့ခါမှာကျွန်တော်ကျမတို့ကိုသူ့ရဲ့အပိုင်မှာဆိုပြီးတော့တစ်စိတ်ခတ်ထားတာဖြစ်တယ်နော်။ပြီးရင်ကျွန်တော်ကျမတို့ရဲ့အထက်မှာတန့်ရှင်တော်ဝိညာဉ်တော်ကိုဘာလဲပေကင်းဝတ်ပေးထားတာဖြစ်တယ်ကင်းဝတ်တယ်เนาะသူကိုယ်တိုင်ကင်းဝတ်နေတာဖြစ်တယ်เนาะအဲကြောင့်မလို့ကျွန်တော်တို့ချက်မကြီးအတွက်ကလည်းလုံးဝเนาะစိတ်ဘာလဲစိတ်ပူစရာမလို့ဘာလို့ဆိုဒီခန္ဓာကိုယ်ဟာတန့်ရှင်တော်ဝိညာဉ်တော်ကျင်းဝတ်တဲ့ဗိမာန်ဖြစ်တယ်ဒီခန္ဓာကိုယ်ထဲမှာတန့်ရှင်တော်ဝိညာဉ်တော်နေရာပြည့်ယူထားတယ်တခြားရောအရာတွေအတွက်နေရာလွတ်လုံးဝမရှိဘူးယေရှုနာမနဲ့ကျင်းညာတယ်ဒီခန္ဓာကိုယ်ဟာအသခင်ယေရှုအသွေးတော်နဲ့ရွေးဝတ်ထားတဲ့သခင်ယေရှုပိုင်တဲ့ခန္ဓာကိုဖြစ်တဲ့ဘတူမှထိပိုင်ခွင့်မရှိဘူးဆိုပြီးတော့ကျမကိုဖရားသခင်ကဒီတိုင်းဖွင့်ပြတာဖြစ်ပါတယ်လို့ကျမရဲ့အတွက်လည်းစိတ်ပူဆရာမလို့ဘူးနာနေပါတယ်လူဆိုတော့နော်ဒါမဲ့လို့အဲ့သူ့ချမ်းပိုင်နေပဲဖရားသခင်ကကျမချင်းအခွင့်ပေးနေတာကိုတွေ့ရှိရတယ်နောက်တစ်ခါကျတော့မိခဏလေးပြီးရင်ကျွန်တော်ကျမတို့ကိုနော်ချေချော်ခွင့်ပြမပေးပဲနဲ့အမြဲတမ်းเนา
ไอ้ปิ่งไงมีไอ้ฉิมปิ่ฉิมชิเบเนซ่องเนี่ยพะยาแลဖြစ်တယ်จําไปเดี๋ยวเรากูหากูเบดีหาโอเลยจําไม่ပြောတော့ဘုံတော့အချိန်ရှစ်ရှစ်ပြောချိန်မလုံးပါဆက်ဆိုတော့ငိုင်းမဲပြောချိန်မရှိတဲ့စောင့်နေတဲ့ဖယားဖြစ်တယ်เนาะဆိုတော့ဘလောက်လုံခြုံလဲเนาะကိုအနာပဝန်းကျင်မှာတန်ရှင်တော်ဝိငင်တော်ကိုနဲ့တူအများမ်းပါရှိတယ်ကိုမသိတဲ့ဟာမတတ်တိုင်းဟာအကုန်လုံးကိုမဆပေးတယ်ဖွင့်ပြပေးတယ်ပြီးလို့ရှင်ကိုဘေးပပလေးမှာကောင်းကင်သမန်ဒီနဲ့တတ်ချပြီးတော့ဝင်းရံထားတယ်နောက်ဒီခန္ဓာကိုယ်ဟာလည်းတန်ရှင်တော်အထဲမှာလည်းတန်ရှင်တော်ဝင်းရင်တော့ကျင်းဝတ်ထားတယ်ပြီးရင်ကျွန်တော်ကျမတို့ကိုအမြဲတမ်းချီချော်ခွင့်မပြုချီချော်ခွင့်ပင်မပေးဘဲနဲ့စောင့်ထိန်တဲ့ဖရာဖြစ်တယ်နော်အဲ့လို့ဆိုရင်ဘလောက်လုံခြုံပြီလဲအဲနောက်ပြတော့ဗာလေကိုရတက်တာပေါ့နော်ငါရဲ့နှုတ်ကိုနော်ဆာလန်ထဲမှာပါတယ်ကျင်းဆောင်ပေးတော်မူပါတယ်နှုတ်နဲ့ခဏခဏမှားတတ်တယ်လေလို့ဆိုတာနော်ဖွပ်ဆိုပြောတာအရမ်းမြင်တယ်လေဆိုတော့မမားအောင်မနစ်ကတည်းကကိုကိုနော်ဘယ်ညမှမတော်ခင်မှာကိုကိုကိုစက်ကအဲပြီးရင်စိတ်နှလုံးအကြံအစီအရလဲဖရားလူတော်နဲ့ညီအောင်စက်ကနော်အဒီကတခွာကြတော့ကိုကအောင်မြင်တဲ့ခါမှာဩငါငါကြောင်ရတယ်ငါကြောင်ဆိုတဲ့ဟာအရင်တော့အပြစ်လို့ကျွန်မမမြင်ခဲ့ဘူး။အော်ငါဆိုတဲ့ဟာမကောင်းဘူးလို့ပဲမြင်ခဲ့တယ်။ခုတလောမှကျွန်မငါတခုငါလက်တတိအားဖြင့်ဤစိတ်စဉ်ကိုငါရတတ်တယ်ဟုစိတ်ထဲမှာအောင်းမေ့ခြင်းအပြစ်ကိုတတိနဲ့ကြီးဆောင်လို့တဲ့အပြစ်တယ်နော်။အဲကြောင့်မို့ငါဆိုတဲ့ဟာဝင်ပြီးဒီအပြစ်နဲ့ဒီအပြစ်နဲ့ကိလို့စေရမမဆိုတော့တရှင်တော်ဝိညာဉ်တော်ကိုပဲအခုညတောင်းဖို့ဖြစ်ပါတယ်လို့အာနောက်ပြတော့ကဲကိုအဲ့ဒါဒီအားလုံးခြုံမယ်ဆိုရင်ကိုကခက်ခဲလုံးလို့ကြုံနေရတဲ့အရာမခံစားနိုင်လို့ညှိတွမ်းမိအောင်တော့တင်ဟာယုံကြည်သူဖြစ်ရင်တင်မှာနော်တခြားသောလူတွေထက်ပါလွန်တဲ့နော်ကောင်းချီးမင်္ဂလာခံစားတဲ့အရာရှိတယ်။ဘာလဲဆိုတော့ကေတင်ချင်းတင်ရဲ့ဝိညာဉ်ကေတင်ချင်းဒီလောကကနေပြီးတော့ထွက်ခွာသွားတဲ့ခါမှာလဲတင်ရဲ့ဝိညာဉ်ဟာဆိုလို့ရှင်ဘာလဲနာချင်းတေချင်းဦးချင်းမရှိတဲ့ကောင်းကင်နိုင်ငံမှာဘုရားသခင်နဲ့အတူเนาะထာဝရစူးဆန်ရတဲ့အခွင့်ရရှိတဲ့သူဖြစ်တယ်เนาะအဲ့တော့ကျတော့ကိုကလုံနိုင်လို့မဟုတ်ဘူးဘုရားသခင်ကယေရှုတော်အဖြစ်တနာလို့ပေးထားတဲ့အရာဖြစ်တယ်เนาะအဲ့ကြောင့်မို့လို့ကိုမှာခက်ခဲမှုတွေကြုံရင်လဲလူဆိုတော့စိတ်ပြတ်ပါတယ်မပြတ်ဘူးမဟုတ်ဘူးဒါပေမဲ့ဘုရားသခင်လှုပ်ဆောင်ပေးတဲ့အရာတွေစင်ချင်ပြီးတော့ကိုယ့်ရဲ့အသက်တာမှာဘုရားရဲ့ယေရှုတော်ကိုပဲချီးမွမ်းရအောင်လို့ပြောချင်ပါတယ်လို့နောက်ဆုံးအနေနဲ့ဒီအသင်းတော်မှာသင်ပါဝင်ခြင်းအဖြစ်နော်ပြောချင်တာအသင်းတော်ခွဲတာတော့မဟုတ်ဘူးပေါ့နော်ဘုရားသခင်ကနေပြီးတော့ဆရာတို့ဆရာမတို့ရဲ့အသက်တာကိုအသုံးပြုတယ်ပြီးရင်ဒီမှာဗာလဲတခြားเออบาเลยอะคุสวยเนาะอุบมาပြောလိုက်မယ်ကုမောင်ပြည့်စွင်เนาะဟာစာရင်းလေတကက်ဖွင့်ပြချက်နေရင်းနေပြီเนาะဟာအဲ့လိုမျိုးလွတ်မြောက်တဲ့လူတွေရှိတယ်เนาะကိုတန်းလဲလုံးဝအော်ကျမလေးအဲ့ဒါကိုជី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 ပြီတော့အော်လို့အရင်တော့အမျိုးစီရှင်သမားတွေလွတ်မြောက်ပြောသူတို့ဒီပေါ်နေတီချာဖြစ်ရှောလို့ရထဲမှာရှိတဲ့ဝိညာဉ်ဆိုဟာအဲအဲ့လိုပေါ့เนาะဝိညာဉ်ဆိုဟာဒါဝိရဲ့ sound တီချာဖြစ်ထွက်သွားတယ်ထွက်သွားတယ်အဝေးကိုထွက်သွားတယ်ဆိုတော့အာယာပြေဆုံးပါစေလို့ကျမအမြဲတမ်းတတိယပြီးတော့ဗာလဲဝန်တာအထက်ထဲမှာကျမအထက်ထဲမှာထေပေးတယ်ဆူတောင်းတာတော့အမြဲတမ်းတောင်းတယ်မဟုတ်ဘူးဆန္ဒရှိတယ်အခုကအဲ့ဒါပြေဆုံးလာပြီအယားဝန်တာတယ်နော်အစ်တော်မှာနှုတ်လူငယ်ကြီးဆိုရင်လည်းကြည်ပါဦးနော်အာသူတို့ရဲ့လူငယ်ကန္တာလည်းကျမနဲ့ဆိုင်တာတော့မဟုတ်ပြီမဲ့ကျမကြည်တယ်လေဟာတကယ်ဖိုင်ရီဒါရီအလုံးဟာပါလို့လေတန်ရှင်တော်ဝိငင်တော်နေရအပြည့်ရထားလို့တန်ရှင်တော်ဝိငင်တော်ဒီအသင်းတော်မှာလွတ်လပ်စွာလှုပ်ရှားခွင့်ရလို့ရရှိတဲ့အကျိုးကျေးဇူးတွေဖြစ်ပါတယ်လို့တန်ရှင်တော်ဝိငင်တော်ကျမတို့တယောက်ချင်းစီရဲ့အသက်တာထဲမှာဗာလဲနေရယူဖို့အမြဲတမ်းဖိတ်ခေါ်ကြရအောင်လို့အားပေးချင်ပါတယ်လို့